်ပြရစေခင်ပါပြန်နန်းတော့ပေးရင်မြည်ဒီရာကြောင့်အိုးမွေးနေဒီလိုပါမောင်တော်ရဲ့ရွှေပြည်နန်းကြောင့်မို့လေနှစ်သုံးဆယ်ကြာတော့မြို့အောင်တတရွှေရွှေပြည်နန်းမှာကိုကျူဒီနေ့ရွှေပြည်နန်းရဲ့စစ်တော်စီစဉ်နေတဲ့ပတ်သက်ပြီးပြောပြရတာကိုဝင်သူကရွှေပြည်နန်းမှာပါတယ်မြို့သားလေးကျွန်တော်ရွှေပြည်နန်းမှာဆိုရှယ်မီဒီယာဌာနမှာမန်နေဂျာတောင်းရတော့ဒီနေ့တိတော့ရှိပြန်တိတော့ဆောင်းနေတဲ့ပုံစံရှိပြန်တိတော့အစီအစဉ်ဖြစ်ပေါ်လာအောင်ပြောရရင်တော့ကျွန်တော်တို့ကကမ္ဘာလုံးမှာရှိတဲ့ရှိပြန်တဲ့ပရိသတ်တွေအတွက်ရောနောက်ရှိပြန်တဲ့တခါမတုံးဘူးသူတွေအတွက်ပါဟိုဘဝမောတွေတရင်ကတခဏလာပြပြောစီဖို့အတွက်ကိုမင်းစုစုနဲ့တိုင်ပင်ပြီးတော့ရှိပြန်တဲ့တခါသချင်းလေးကျွန်တော်တို့စီစဉ်ကဲပြစ်ခဲ့ပါတယ်အဲ့သချင်းလေးကိုပဲရှိပြန်တဲ့ရဲ့မော်ဆရာများလို့တင်စားရတဲ့ကိုရန်ကျော်တို့မမ်မီခလာတို့အင်းရှင်ဂျူနီယာစစ်ကောင်းအဲ့တော့မာဗီတဲ့ငလတ်မဥပမာအချင်းနော်ဟိုဘေးကြီးနဲ့နော်ဆူဆူတို့နော်ကလမာလ်အတကာဒီ NDG တို့စူပါဘဲတော့ငိုညိုတို့ဟိုစော်မျိုးတို့အဲ့ဆယ်လီတွေကနေပြီးတော့တက်တော့ကထားတာပေါ့နော်အဲ့စီစဉ်လေးကိုမလာတရက်နေမှာကျွန်တော်တို့ကတပြိုင်နဲ့တင်မှာရှီဗီနဲ့တက်တော့အကောင်မှာတက်တွဲပြီးတော့ကျန်နဲ့တင်မှာဖြစ်ပါတယ်အဲ့အကြောင်းလေးတွေကိုမီဒီယာကနေတစ်စီပရိသတ်ကိုတီးဖို့အတွက်မိတ်ဆက်ပေးတဲ့ပွဲလေးပါတယ်ဒီနေ့ပေါ့ဟုတ်အဲ့တော့ရွှေပြည်နန်းကဝိတ်ရှော့တယ်မဟုတ်ပါဘူးခင်ဗျာရွှေပြည်နန်းကပွဲကြီးတွေကျွန်တော်တို့လုပ်ဖို့အတွက်လည်းရှင်နေခေတ်စာရအမှတ်တရလေးတွေအတွက်ကျွန်တော်တို့ဒီငင်းချမ်းစွာနဲ့ဒီစီစီလေးသွားလိုက်လို့ပေါ့ပါအဲ့ဒါကအစီအစဉ်ကြီးတော့လာအောင်ပါပဲအဲ့တော့ TikTok နဲ့ပတ်သက်ပြီးဆရာတို့ကဘာလုပ်လဲ TikTok နဲ့ပတ်သက်လို့တော့ခုဒူရူကလူငယ်တွေတော်တော်များများ TikTok သမားတွေဖြစ်နေကြအောင်အဲ့ဒါဆိုတော့ဟိုဒီငယ်ရဲ့ယူကြတော့ကျွန်တော်တို့ရွှေနန်းကနေပြောမမေ့မရော့အဲမျိုးဟိုပါဝင်ပြီးတော့လှုပ်ရှားတဲ့ပုံပဲအဲရွှေပြည်နန်းရဲ့ promotion TikTok ပြောလို့ရောဟုတ်ကဲ့ရွှေပြည်နန်းရဲ့ promotion TikTok လို့ပြောလို့ရပါတယ်ကျွန်တော် TikTok ကိုငယ်ချဲ့လိုက်တဲ့သဘောပါအဲရွှေပြည်နန်းနဲ့ TikTok နောက်နေပြောအရှိပြည်နန်းတိတော့တော့အများနဲ့တပြိုင်နက်တည်းပြေးမယ်လို့ပြောယူယူဆပါတယ်ခင်ဗျာအဲ့လိုရှိပြည်နန်းကလက်ရှိပုံနော်ဟုတ်ကဲ့လူလက်ပတ်နေလို့ရှိပြည်နန်းလက်ရှိကတော့ကျွန်တော်တို့ကဒီကြော်ညာတွေရိုက်ဖို့ကအစီအစဉ်တွေကလည်းဒီနေ့ရှားပါနေတဲ့ခုကလာဖြစ်နေတော့ကျွန်တော်တို့ကကြော်ညာတွေရိုက်ဖို့ကအစီအစဉ်တွေကျွန်တော်တို့အစီအစဉ်ဖြစ်သေးပဲနဲ့ကျွန်တော်တို့ကဒီဆယ်လီတွေနဲ့လေဒီဝီကြော်ညာတွေမဟုတ်ဘဲနဲ့ဆယ်လီတွေနဲ့ကျွန်တော်တို့ကရှိပြည်နန်းပြည့်ရည်ပြီးတော့ဗီဒီယိုဖန်ရေးပရိသတ်ကိုဖြော်ပြတဲ့အနေနဲ့အများနဲ့တင်ဆက်နေတာပါခင်ဗျာလို့တော့လက်ပတ်နေတာပါရှင်းဆက်ပြီးတော့လို့ဆရာလေးရှိပါတယ်ခင်ဗျာအစီအစဉ်လေးဘဝင်ချူကပြည်ဆရာလေးဖြစ်တယ်ဟုတ်ကဲ့ဖြစ်တယ်ခင်ဗျာဒီဘယ်ဆရာပြောနေမှုဟုတ်ကဲ့ကျွန်တော်ကတော့တကယ်တမ်းပြောရရင်အခုခေတ်ဖြစ်ပေါ်နေတဲ့ current သိပ်ဆိုတော့လိုက်မမီဘူးလို့ပြောပါမယ်ခင်ဗျာကျွန်တော်သိနားမလဲဘူးခင်ဗျာဟုတ်တကြီးတော့တက်က50ပြီပါဟုတ်ကဲ့ဒါပေမဲ့ကျွန်တော်လက်ခံပါတယ်ခုခရီးစီကြောင်းကျွန်တော်တို့ရင်းလဲလို့ပြစ်ပယ်လို့မရပါဘူးခင်ဗျာအားကြောင့်ကျွန်တော်ဒီရက်တည်းစီမျောနိုင်အောင်ကျွန်တော်ကြိုးစားလျက်ရှိပါတယ်ကျေးဇူးပါဆရာကျွန်တော်တို့ခင်ပြိုမေးတစ်ခုလောက်တော့မပြရစေခင်ပါပြန်နန်းတော့ပေးရင်မြည်ဒီရာကြောင့်အိုးမွေးနေဒီလိုပါတမိုင်းဝင်မကန်ပြီမရွှေပြည်နဲ့အကြောင်းဆုံးစွာခန္ဓာထဲဝါလာတဲ့ပြာတန်းရှိတဲ့ဆိုတာဟုတ်သလားမောင်ပြောရမယ်နဲ့မမောင်ပြောရမယ်နဲ့မမောင်ဝင်ဝင်ချင်းကိုချင်းရင်ရွှေပြည်နဲ့တနခါဝဆောင်ရွှေပြည်နဲ့ဘောဆရာများလို့ကျွန်တော်တင်စားခေါ်ရတဲ့လူပညာရှင်တွေဖြစ်ကြတဲ့ကိုရံကျော်နဲ့မမေခလာအေးချင်းနဲ့ဂျူနီယာချစ်ပေါင်းမမေတဲ့နဲ့ကလမမေကြီးနဲ့နုံနုံဆိုဆိုစူပါဘဲရော NDG ကလမဇော်မျိုးငိုးညူစတဲ့လူပညာရှင်ဆယ်လီတွေနေပြီးတိတော့ကလည်းကျွန်တော်ရှင်ပြည်နဲ့တိတော့အကောင်မှာမက်လာတည့်ရဲ့နေပြီးဒီကြိုင်နဲ့ဖြစ်တင်ဆက်ထားမယ်ဆိုတဲ့အကြောင်းရင်းကောင်းပါရင်လည်းဒီမိတ်ဆက်ပွဲလေးကိုပြုလုပ်ရတယ်ဖြစ်ပါလားနောက်တစ်ခုတစ်ဆက်တည်းပြောရင်ကတော့ကျွန်တော်တို့19ရက်2023တနင်္လာနေ့မနေ့9:45 PM အထိဖြေရုံစည်းပြီးတော့အောင်မြင်ပါရှင်ပြည်နန်းရုပ်ရှင်ထုတ်လုပ်ရေးအတွက်
ဘုသူယူရခင်းစိမ့်လိုက်ဇညောရင်မောဒါတာဘူးဤဆိုရိုက်ကုန်မဲ့ပြင်းလဲပြပြမိုးပြပြဆိုရင်ရုပ်တံဇလဲပဲရိုက်ကုန်ချင်တယ်ဘောဝဲပေးဝဲခန္ဓာပြုတ်လို့ဖြစ်တယ်အဲ့ဒီအကြောင်းကိုလည်းစာတင်စင်းမီဒီယာမှာလူကြီးမင်းများကိုကြိုတင်ဒီပေးခေကြလိုက်ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်အနေနဲ့အခုလိုပြောပါတော့ဒီရှေ့ပြည်နယ်မှာဒီဆောင်ရဲ့ကျွန်တော်ဆောင်ပြောတာရှေ့ပြည်နယ်ဆောင်တာမှာဒီကိုယ်တက်တဲ့ဥပညာလေးနဲ့အခုလိုမျိုးပေါ့နော်ဒီအစိုးပညာရေးပညာလေးနဲ့ပေါင်းလို့ပြီးတော့နော်ဖတ်သူဖတ်ရမယ့်အရာတွေပေါ့ကျွန်တော်တက်လို့ရတယ်ဒါနောက်ထပ်လည်းအများကြီးဒီဆက်ထားနေပါသေးတယ်ပြီးတော့ဒီဈေးမကလည်းရှေ့ပြည်နယ်ဆိုတော့ဒီပေါ့နော်ဒီတော့တနခါအများကြီးအောက်နေပါသေးတယ်ဟာစပါလို့ပြောတယ်ကျွန်တော်ရှေ့ကရှုပ်ကြရပါတော့ကျွန်တော်ရှုပ်ကစုံပါခင်ဗျဟုတ်အဲ့တော့ဒီကနေ့ panel လေးပါကျွန်တော်ဒီနေ့ရတော့ဟိုက master တရနေ့မှာကျွန်တော်တို့ဒီရှုပ်ကနေ super တွေပေါ့နော်ဟိုကျွန်တော် Facebook ဒီ server တွေနဲ့ကျွန်တော်တို့ကဒီ main server ရဲ့တချင်းတွေကို TikTok live stream ကို season နေ့ရှိရပါတော့အဲ့လားလေးကိုကျွန်တော်တို့ကဒီမှာ media mix up ပွဲတွေတစ်ခုနေနဲ့လောက်တာပါခင်ဗျပြီးတော့ကျွန်တော်တို့ရှုပ်ကနေပုံရနေပြီးတော့ဟိုကျောင်းဝင်းစုနဲ့ပေါ့နော်ဟိုပထမဆုံးဆလန်တွဲလေးပေါ့ရှင်နဲ့ရရှင်ထုတ်လို့ရေးဆိုပြီးတော့အဲ့ဒီတော့ဆလန်တွဲလေးတခုထပြီးရိုက်ဖို့ရှိရစရာလေအဲ့ဒါလေးကိုကျွန်တော်တို့မိတ်ဆက်တဲ့အားပေးတဲ့ပါပါတယ်ခင်ဗျာအဲ့တော့ရှင်ပြင်းနေမှာတော့လက်ရှိလက်ဖက်နေတူရှိတယ်အဲလက်ရှိကတော့လက်ဖက်နေပါဆရာပေါ့လက်ဖက်နေပါတယ်ကျွန်တော်တို့ဒီ topic ကလာမာလာနည်းနည်းတော့အေးသွားတော့နော်တန်းတောက်လျှောက်လဲပြန်ပြီးကြိုးစားပြီးလက်ဖက်နေပါဆရာဟုတ်ဟုတ်ရှင်ပြင်းနေတာဒီနေရာဆိုရွေးချယ်တာဒါလည်းဆိုရှင်ပြင်းနေ DJ ခံလိုက်တယ်ဟုတ်အခုကတော့ဆရာဟိုနည်းနည်းအချင်းချင်းလေးသဘောမျိုးလေးလောက်တာပါပါဆရာဟိုဟိုခိုင်းဆိုတော့ DJ လောက်တာပါအခုအချင်းချင်းလေးနည်းလို့ဟုတ်နည်းနည်းဒီကကျွန်တော်တို့ကလည်းဟုတ်ဟိုစီစဉ်နေပြီလားကျွန်တော်ကိုယ်ဝန်ချိုးစီစဉ်လာဆိုတော့ကျွန်တော်တို့ကတော့အဲ့ဒီအနေနဲ့လိုက်လာဆရာဟုတ်အဲ့ဒါဒီတူတူဒီစက်ကဘာလို့ဖြစ်လာနိုင်လဲရှင်ပြည်နယ် product ။ဟောကျွန်တော်တို့ကတော့အဓိကတော့ကျွန်တော်တို့ကြော်ညာပေါ့နော်ဆရာ။ကျွန်တော်ကြော်ညာလေးတွေကိုဟိုလူလူကပျော်ပါးပါးလေးနဲ့အဲ့လိုမိဆက်တဲ့သဘောပါပဲဆရာ။ကျွန်တော်တို့လူလူတွေကပျော်ရှင်ပြီးတော့ live ပြီးတော့ဆက်လိုက်ဆုံးမယ်။ဟို live ပြီးတော့ဒီ TikTok ပေါ်မှာ live ပြီးကစားမယ်ဆိုတော့ကျွန်တော်တို့ကကျွန်တော်တို့ပီတိဖြစ်ရမှာဆရာ။ဟောကျွန်တော်တို့ကြော်ညာလေးတစ်ခုနေနဲ့လဲကျွန်တော်တို့ဟိုအကျိုးနဲ့ရမယ်ထင်ပါတယ်ဆရာ။ဒါချီပင်းနေခုချိန်ကြီးအပေးနေတဲ့လူကြီးချင်းရဲ့ပြည်ပြန်များကိုအော်ကျွန်တော်တို့ပေါ်မှာကျွန်တော်လုပ်ငန်းကိုတောက်လျှောက်အပေးနေတဲ့ပုံစံအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဆရာ။အော်မနိုင်မလို့ကျွန်တော်နှစ်30နဲ့ကျော်ပါပြီ။ဒီလိုရှင်နေရက်တည်ခဲ့တာ။ကျွန်တော်တို့ဟိုရင်တွေကစပြီးတော့အခုချိန်ကြီးကျွန်တော်တို့အစဉ်ဆိုင်အပေးလာတဲ့ပုံစံပေါ်မှာလည်းကျွန်တော်ကပုံပြီးတော့ quality ကိုပိုကောင်းအောင်လုပ်မယ်။ခန္ဓာအား quality ကိုပိုကောင်းအောင်လုပ်မယ်။မြန်မာတနခါနဲ့တဘာဝခုပေါ်နိုင်မှာစူးစမ်းအောင်ဆရာရဲ့အားလုံးကိုကျွန်တော်စူးစမ်းဖို့အစီအစဉ်ထားပါဆရာ။ဟုတ်။ဟုတ်ကျေးဇူးတင်ပါတယ်ဆရာ။ဘယ်လိုလဲ။ဘယ်လိုလဲခဏရက်တာဆရာ။ဟုတ်ကဲ့ဆရာ။